Hello guys and girls, it's me Juan Fogula again from www.sunnydugo.com.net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 
ကဖွဲ့လည်းပါမှာပေါ့ကျွန်တော်တို့ရွာအဖွဲ့ Okay, Russia, Russia, 256 GD. Thank you, you all guys from Russia. Russia, Myanmar, Philip, no? Okay, Myanmar, Burma, Myanmar, 261 GD. Philip, GD, Tanay, Dame, Internet, Kong, Philip, okay, Line, Nil, Philip. Malaysia, Lither, Nayo, GD, Lither, Nayo, GD, Malaysia, Missouri, Along, Jesus, Demare. America, United States, Gar, Nasakuo, GD, Inasakuo, Along, no, two, Jesus, Demare. United Kingdom, Nayo, La, GD, GD, Chino, Nay, Dame, Jesus, Nayo, Dame, no more.တူနီရှား၄ယောက်ကြည့်တယ်မှားပြီးရောက်လာတယ်ထွက်ပြေးသွားတယ်၃ယောက်ဆိုပြီးတော့ဂျာမနီက၃ယောက်မှားပြီးရောက်လာတယ်ပြီးတော့ထွက်ပြေးသွားတယ်ဩစတြေးလျက၁ယောက်โอเค7မိနစ်လာကြည့်တယ်ကျေးဇူးတင်ပါတယ်တူရကီက၁ယောက်မှားပြီးရောက်လာတယ်ထွက်ပြေးသွားတယ်โอเค unknown region ဘယ်ကဘာမှမသိတဲ့ဂျူရာတွေကလာကြည့်တယ်ဂျူရာမဟုတ်ဘူးနောက်တော့ဂျူရာဟိုဥသာ IP address ဖြောက်ထားတာလေသူကလာကြည့်တယ်ရောင်ပြီးတော့လာကြည့်ပြီးတော့မှားလို့ဆိုပြီးဗမာစကားပြောနေလို့ထွက်ပြေးသွားတယ်အော်တောင်ကိုရီးယားတယောက်ဝင်လာတယ်2မိနစ်ကြည့်ပြောတယ်ဘာလဲဟာဆိုပြီးတော့2မိနစ်လာကြည့်သွားတာတိလို့ရောမဟုတ်ပြီးတော့ပြန်ထွက်သွား2မိနစ်ကြည့်တယ်โอเคအများစုကြည့်တဲ့ထိုင်းနိုင်ငံကအင်တာနက်တုံးတဲ့ပုံကိုယ်တွေတချီလေးဘက်ကတချီလေးကထိုင်းအင်တာနက်တုံးတော့မိတ်ဆွေတို့ကျေးဇူးထူတင်ပါတယ်ပြီးတော့ရုရှားကမိတ်ဆွေတို့ကျေးဇူးထူတင်ပါတယ်ညီမပြည်ကနေပြီးတော့အင်တာနက်လိုင်းမကောင်းတဲ့ဂျားတွေဆောင်းပြီးကြည့်ရှုကြတဲ့မိတ်ဆွေတို့လည်းထူကျေးဇူးတင်ပါတယ်မလေးရှားအလုံးမအားတဲ့ဂျားတွေကြည့်တဲ့မိတ်ဆွေတို့လည်းထူကျေးဇူးတင်ပါတယ်အမေရိကန်ကတကြီးရဲ့လူတွေလည်းကျေးဇူးထူးတင်ပါတယ်โอเคမိတ်ဆွေတွေကျွန်တော်တင်ကန်းတာအများကြီးဆက်လုပ်သွားမယ်လက်တွေ့ဂိမ်းဆွဲနည်းတွေရောလက်တွေ့ Android application ဆွဲနည်းတွေရောနောက်ဆုံးကျွန်တော်ရောင်းရမယ့်နေရာမှာပြောပြမယ်ဗျာကောင်းရင်ခင်ဗျားတို့စိတ်မပူနဲ့ခင်ဗျားတို့က share တေချာဆွဲကျွန်တော်လိုက်ပြီးတော့ရောင်းရမယ့်နေရာမှာပြောပေးမယ်လိုက်ပြီးတော့ကျွန်တော်ရဲ့ website မှာလည်းကြီးညာပေးမယ်ပြီးတော့ဟို internet ကနေပြီးတော့ blue advertising ကိုဟိုကြီးညာရလဲဆိုတော့ကျွန်တော်ပြောပြမယ်ခင်ဗျားတို့ကကြီးညာတတ်တယ်လို့ထင်နေမှာပေါ့ဒါပေမဲ့ခင်ဗျားတို့စိတ်ချပါဟိုထီအောင်ရှိအောင်ဘယ်လိုကြီးညာမှာလဲဆိုတော့ကျွန်တော်အားလုံးပြောပြပေးမယ်now objective c ခင်ဗျားတို့ android iphone application တွေဆိုတော့ objective c ကိုကျွန်တော်တက်နိုင်တော့အမြန်လုပ်ပေးသွားမယ်ပြန်တင်ကြပေးသွားမယ် okay ခင်ဗျားတို့ကကျွန်တော်တခုပဲကူညီကျွန်တော်ရဲ့ website ကိုလာကြည့်ရတဲ့အခါဖြစ်စေကျွန်တော် youtube channel ကိုကြည့်ရတဲ့အခါဖြစ်စေ wow 5မိနစ်တောင်ကျော်သွားပြီ okay ကျွန်တော် youtube channel ကိုလာကြည့်ရတဲ့အခါဖြစ်စေ comment ပေးပါ like လုပ်ပါတက်နိုင်လို့ဗျာခင်ဗျားတို့ဘာပြည့်ကျေးဇူးတင်ပါတယ်လေဘာလေးတော့ကျေးဇူးပြုပြောခဲ့ပါဗျာနောက် comment ပေးပြီးတော့နောက် subscribe လုပ်ကြပါပြီးတော့ခင်ဗျားတို့မိတ်ဆွေတွေကိုလည်းကျေးဇူးပြုပြီးကျွန်တော်ကိုပြောပေးပါကျွန်တော် website အကြောင်းပြီးတော့ကျွန်တော် channel အကြောင်းသူတို့လာကြည့်ရင်ကျွန်တော်ပို့ပြီးချိန်နေပြီးတော့ပို့ပြီးတော့အတက်ပါတယ်ခင်ဗျာကျေးဇူးများတင်ပါတယ်အခုကျွန်တော်တို့ java program ကိုဆက်ပြီးသွားမယ်ဒီ okay ဒီမှာဒီမှာရှင်းပြလိုက်မယ်နော်ဒီမှာရှင်းပြလိုက် okay အင်းဆုံးကျွန်တော်တို့ဒီ method ထဲမှာလာပြီးတော့အခု main method ရှိတယ် main method ရဲ့အပြင်ပမှာဒါပေမဲ့ class ရဲ့အတွင်းမှာပါ polo class အတွင်းမှာကျွန်တော် method တစ်ခုပြန်နေမယ် pub lic public ဒါကျွန်တော်သင်ပြီးွားပြီပြန်ထွေးပြတာတကယ်အလုံးလုပ်တော့မယ်ဆိုတော့ why ပြီးရင်သူ့ကိုကျွန်တော်ကြိုက်တဲ့နာမည်ပေးလိုက်မယ်ကိုကိုလို့ကိုလိုပဲပေးလိုက်မယ်ကိုကိုဆိုနှလုံးရေးရတယ်ရှိတယ်ဒီမှာကျွန်တော်တို့ကဘာမှပါရမီတာမထည့်ပဲနဲ့ okay system up လုပ်မယ် sydm system.out.pyrenic click line okay ကြိုက်တဲ့ဥစ္စာရိုက်ထည့်လိုက် hey h e l l o hello b u r m e s c b a m i d e v e l o p y tap a lot okay there we go ကျွန်တော် simi call လမ်းပေးလိုက်တယ်ပြီးတော့ဒီကနေလာခေါ်ရင်အဲ့ကိုဆိုရဲမတ်တက်ကိုဒါကျွန်တော်တင်ပြီးွားကြီးမရသေးရင်ကျေးဇူးပြုပြီးရှေ့တင်ကန်းသားတွေကိုပြန်တော့ပါတလောက်လိုရမရှိဘူးเนาะပြီးရင်ကျွန်တော် run လိုက်မယ်ဒါဆိုရင် there we go hello bamis developer တွေ့ရတယ်ဘာကြောင့်လဲကျွန်တော်ဒီမှာအပြင်ဘက်ကမတ်တက်ကိုတီဆောက်ထားတဲ့အပြင်မှာ main မတ်တက်ရဲ့အပြင်မှာ char မတ်တက်တကူတီဆောက်ထားတယ်တို့ပြင်မဲ့ main ကနေပြန်ခေါ်ပြီးတော့ run ထားတယ်ဘာလို့ဘလောက်ပဲအပြင်မှာမတ်တက်တွေတီဆောက်တွေဆောင် main မှာခေါ် run ရမယ်ဘာလို့အဲ့လိုလုပ်ရလဲဆိုတော့ကျွန်တော်တို့က java run တဲ့အခါမှာကျွန်တော်ကကွန်ပျူတာကနေပြီးတော့ကွန်ပျူတာမှာ Java run တဲ့အခါမှာအရင်ဆုံးရှာမှာ main method ကိုရှာမှာတခြား method တွေရှိအောင်လည်းများအလုံးမဖြစ်ဘူးဘယ်လောက်ပဲကောင်းအောင်ရေးထားတာ main method မှာလာပြီးတော့ main method ကိုပဲသူကရှာတတ်တယ် main method ကိုပဲသူ base insert ဖြစ်ရှာခိုင်းထားတယ်အဲကြောင့်မလို့ main method မှာလာတော့ပါ okay အခုကျွန်တော်တို့ဒီမှာmethod တစ်ခုကို main method ရဲ့ out အပြင်ဘက်မှာထွန်းတီးလိုက်တယ်ဒါပေမဲ့ main method မှာပျော်ခွင့်ပြုတွန်းလိုက်တယ်အခုဒီလိုပဲကျွန်တော်တို့အခု for loose for loop မှာထွန်းလိုက် okay ဒီလိုပဲကျွန်တော်တို့ array တွေကိုမေးအခြားမတ်တပ်မှာထည့်ပြီးတော့ခါသုံးတဲ့နည်းကိုကျွန်တော်ပြအရင်ဆုံးကျွန်တော်တို့ကြိုက်တဲ့ variable တခုတိဆောက် array တခုတိဆောက်လိုက်ကျွန်တော် color ဆိုတဲ့ array ကိုတိဆောက်မယ် is equal to သူ့ရဲ့တန်ဖိုးကိုကျွန်တော်တို့က
curly bracket ထဲမှာ ထည့် ပြီး on set နဲ့ ဒါ index number 0 index number 1 23 index number 2 က 34 index number 3 က 45 index number 4 က 56 index number 5 က okay sorry မှားပါ ဒီလိုမလို့ 30 နဲ့ ကျွန်တော် ပေါင်း လို့ ရအောင် လို့ ပြမယ် 30 20 index number 1 index number 2 က 30 index number 4 က 40 now 3 က 40 4 က 50 5 က 60 လို့ ကျွန်တော် ပေါင်း လိုက်ပြီး ရင် curly bracket နဲ့ ပြေး လိုက် မယ် ပြီး ရင် semicolon နဲ့ ပြေး လိုက် မယ် okay ဒီမှာကျွန်တော်အလုပ်လုပ်သွားမယ်အလုပ်လုပ်ခွင့်ကျွန်တော်မတ်တပ်တစ်ခုတည်ဆောက်မယ်အဲ့ဒီ main မတ်တပ်ရဲ့ပြင်ပ AD ရော area area မှာ okay PU PUB LIC public static static we are void main ah main ရင်းလို့မရအောင်တော့ main ရင်းမအောင်မယ်ပုံမှာ main မတ်တပ်ရှိပြီလား okay ကျွန်တော်နာမည်တစ်ခုပေးလိုက်ဘာလို့ပေးမလဲကိုလိုပဲပေးလိုက်မယ်ပြီးရင်သူ့ကိုကျွန်တော်ကအရင်တည်ဆောက်တော့ကျွန်တော်ဒီ parameter ထဲမှာဘာမှမထည့်ဘူးခုတော့ကျွန်တော်မရတော့ဘူးထည့်ဦးထည့်ရတာမယ်ဘာထည့်မလဲကျွန်တော်တို့ array တစ်ခုကိုထည့်လိုက်မယ်ဘာ array လဲintercha data type เนี่ย okay come on intercha data type เนี่ยကျွန်တော်တို့ x ဆိုတဲ့ array တစ်ခုကိုကျွန်တော်ထည့်လိုက်မယ် okay there we go array ထည့်ပြီးသွားပြီပြီးရင်ကျွန်တော် for loop နဲ့ရေးမယ် for loop ရေးပြီးကြိုက်တဲ့ပုံစံတည်ဆောက်လို့ရတယ်ကျွန်တော်ကတော့ intercha data type i ဆိုပြီးတည်ဆောက်မယ် is equal to 0 0ကစမယ်ဘာကြောင့်လဲကျွန်တော်တို့နောက်ပိုင်းကျရင် looping around လုပ်မယ့်တန်ဖိုးက index number 0ကစမှာမလို့ပြီးရင်အဲ့ဒီရဲ့ i ရဲ့တန်ဖိုးက less than ငယ်နေတယ်ဘယ်သူအောက်ငယ်နေတယ်ဒီ x ဆိုတဲ့ array ကျွန်တော်တို့ဒီမှာတည်ဆောက်ထားတဲ့ array เนาะ variable passing through လုပ်မဲ့ array တခြားတွေကိုကျွန်တော်ထည့်ပေးမဲ့ array အဲ့ဒီ array ကို x l e n g t h l a n အဲ့ဒီ array ရဲ့တန်ဖိုးကိုကျွန်တော်တို့မသိသေးဘူးမသိသေးတဲ့ကြောင့်ကျွန်တော်အဲ့ဒီ array ရဲ့တန်ဖိုးရဲ့အရှိအလျားလို့ပေးလိုက်ရတာဟာရမ်းပေးတာပေါ့အဲ့မှာရမ်းပေးနေတယ်ဆိုပေမဲ့နောက်ပိုင်းဘလောက်တန်ဖိုးတွေဖြစ်လာအဲ့တန်ဖိုးကကျွန်တော်တို့အရှိအလျားဖြစ်သွားလိမ့်မယ်ဒါကြောင့်မလို့စိတ်ပူစရာမလိုဘူးအဲ့တော့ x dot length ဆိုပြီးပေးမယ်ပြီးရင် semicolon ခံပြီးတော့ auto increment ကို i plus plus လို့ပေးလိုက်မယ်အဲ့follow ပြီးသွားရင်ကျွန်တော်အဲ့ဒီ follow ထဲမှာအိုင်ကိုအဖြေထုတ်မယ်x index number ဒီအိုင်ကဘာလို့မအောင်ကျွန်တော်တို့နောက်ပိုင်း x ရဲ့တန်ဖိုး10လုံးရှိတယ်ဆိုအဲ့10လုံးကိုတစ်လုံးစီပတ်ပြေးပြီးတော့ index number ရှာမှာ x 10လုံးကဥပမာသူက1 1 3 5 6 9 9ဆို index number 0 က1 index number 1 က okay 2 index number 2 က3အဲ့လိုတစ်ခုစီကိုပတ်ပြေးသွားမှာပတ်ပြေးတာကိုအိုင်က looping around လုပ်မှာဒါကြောင့်မလို့ကျွန်တော်တို့ဒီမှာအပေါ်မှာ looping လုပ်တာကိုပြထားတယ်အဲ့ဒီ x ရဲ့တန်ဖိုးကို looping လုပ်မှာ okay ပြန်ကျွန်တော် is equal to of plus is equal to 5 လို့ပေးရမယ်။ဒါဘာပြောလဲဆိုတော့နောက်ပိုင်းနောက်နောက်ကြရင်ကျွန်တော်တို့ i က x ရဲ့တန်ဖိုးအခုမရသေးဘူး x array ရဲ့တန်ဖိုး x array ရဲ့တန်ဖိုးတွေရလာတဲ့ခါကျရင်အဲ့ array ရဲ့တန်ဖိုးတွေကို i နဲ့ပတ်ပြေးမယ်။ပတ်ပြေးတဲ့ခါမှာပထမအကြိမ်တွေ့ရစလုံး9ထည့်ပေါင်းမယ်။ပြီးရင်ဒုတိယအကြိမ်တွေ့ရစလုံးလည်း9ထည့်ပေါင်းမယ်။တတိယအကြိမ်တွေ့ရစလုံးလည်း9ထည့်ပေါင်းမယ်။စလုံးတွေအားလုံးပတ်ပြေးလို့10လုံးရှိရင်10လုံးစလုံးကိုကျွန်တော်တို့ကတစ်ခုစီကို9စီထည့်ပေါင်းမယ်လို့ကျွန်တော်တို့သတ်မှတ်တယ်။ပြီးတော့ဒီမှာရက်ခဲ့မယ်ဒီကောပြပြီးတော့ဒီအပေါ်ကိုကျွန်တော်တို့အပေါ်အစီပိုင်းအောင်ပြန်သွားမယ်ဒီမှာတော့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဟဲ့ဒီအောက်ကမတ်တပ်ကိုကျွန်တော်လှမ်းခေါ်တော့မယ်ဟဲ့ဒီမတ်တပ်ကိုလှမ်းခေါ်တော့ကျွန်တော်တို့ကအဲ့ဒီမတ်တပ်ကဘာလဲ index integer data type x square bracket လာမဟုတ်တော့မတ်တပ်ကဘာလဲနောက်မှာ ko ဆက်မတ်တပ်ကိုလှမ်းခေါ်ပါအဲ့တော့ ko လို့လှမ်းခေါ်လိုက်ပြီးရင်သူ round bracket ရိုက်လိုက် round bracket ပြရတော့ကျွန်တော်တို့တော့ပေါ်ထားမှာ ko ရဲ့ round bracket အတွင်းကတန်ဖိုးကဘာရှိလဲဆိုတော့ x ရဲ့တန်ဖိုးရှိတယ်အဲ့ဒီ x ရဲ့တန်ဖိုးက looping around လုပ်တဲ့တန်ဖိုးအဲ့ looping around လုပ်တဲ့တန်ဖိုးကိုကျွန်တော်ကအပေါ်မှာရှိတဲ့ array တန်ဖိုးကိုထည့်လိုက်မယ်ကိုလာဆိုတဲ့ array တန်ဖိုးကို simple through လုပ်လိုက်မယ်ပြောချင်တာဟဲ့ဒီမှာရှိမဲ့တန်ဖိုးဟဲ့ဒီအောက်ကဒီဟဲ့ဒီမှာရှိတဲ့တန်ဖိုးကဘယ်ရရမှာလဲဟဲ့ဒီအောက်ကအလုပ်လုပ်လို့ရမှာအဲ့ဒီရလာတဲ့အလုပ်လုပ်တဲ့တန်ဖိုးကိုကျွန်တော်ကအပေါ်ကကိုလာဆိုတဲ့ variable ကိုကိုလာဆိုတဲ့ array တွေကို passing through လုပ်လိုက်တယ် passing through ကလှမ်းပို့ပေးလိုက်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ semicolon ခံမယ်ပြီးရင်ဒီမှာလာအောင်မယ် for loop ရေးမယ်အော်ဒီမှာ for loop မဟုတ် hash for loop ကျွန်တော်မနေ့ကသင်ပေးတဲ့ hash for loop ကိုသုံးမယ်ပြီးရင် integer data type နဲ့ while လို့ဖန်တီးလိုက်ဒီ y ရဲ့ပြီးရင် ko area ကိုလာဒီ y ရဲ့အလုပ်ကပါလေကိုလာကို looping around လုပ်လိုက်မှာကိုလာကဘာပဲဖြစ်နေပါစေဘလောက်ပဲဖြစ်နေပါစေသူ့ရဲ့တန်ဖိုးပထမနံပါတ်သူ့ရဲ့တန်ဖိုးကစပြီးတော့အဲ့ဒီကိုလာကို looping around လုပ်လိုက်မယ်ပြီးရင်ကျွန်တော်ကဒီမှာအဖြေထုတ်ပေးမယ်အော်ဒီကောင်ထည့်ရမှာမလို့ဘူးပုံမှန်အဖြေထုတ်ပေးမယ်တော့ sysdm system out.print line ပြီးရင်ကျွန်တော်ဒီမှာထုတ်ပေးမယ်အဖြေကone ဆိုတဲ့အဖြေထုတ်ပေးမယ်ကျွန်တော်နောက်ဆုံးတိစောက်ခဲ့တဲ့ဘာတွေပဲအဲ့ဒီ one ကဘာလို့မလဲအဲ့ဒီကိုလာမှာရှိတဲ့အပေါ်မှာကိုလာမှာရှိတဲ့တန်ဖိုးတွေကို looping around လုပ်ပြီးအဖြေထုတ်ပေးမှာ okay run ကြည့်လိုက်မယ် there we go 15 25 okay တစ်ချက်ကြည့်ကြည့်ပါ15 25 35 45 55 65တကယ်ရှိတဲ့တန်ဖိုးက30ဒါပေမဲ့9ထည့်ပေါင်းတော့15 20 20ကို9ထည့်ပေါင်းတော့25အဲ့တော့30က15ဖြစ်သွားတယ်20က25ဖြစ်တယ်30က35ဖြစ်တယ်40က45ဖြစ်တယ်50က55ဖြစ်တယ်60က65ဖြစ်တယ်ဘာဖြစ်လို့လဲကျွန်တော်အောက်မှာ5စီပေါင်းထားလို့โอเคကျွန်တော်အစားအနေပြန်ရှင်းပြမယ်โอเคအစားအနေပြန်ရှင်းပြမယ်ဆိုခါရပြပြမယ်အခု
ကျွန်တော်ဒီမှာ very effect on အရေးတန်ဖို့ကိုဟဲ့ဒီကိုမတ်တက်ကိုအပေါ်မှာတော့ခေါ်လိုက်တော့အရေးတန်ဖို့ကျွန်တော်ဒီမှာကိုလာမှာထည့်ပေးလိုက်တယ်ဟုတ်ပြီအဲ့ဒါကဘာလို့မလဲဆိုတော့ကိုလာရဲ့တန်ဖိုးတွေကိုလူဟို၅စီပေါင်းထည့်သွားပေးလိုက်မယ်ဒါပေမဲ့၅စီပေါင်းထည့်ပြီးကိုလာရဲ့တန်ဖိုးတွေကို looping around မလုပ်ရသေးဘူး looping around လုပ်ဖို့ဆိုပြီးတော့ကိုလာရဲ့တန်ဖိုးတွေကို looping around လုပ်ဖို့ဆိုကျွန်တော်တို့က enhance for loop ကိုတုံးရတယ် hands for loop ကိုတုံးပြီးတော့ looping around လုပ်လိုက်တယ်ဒီပထမအချက်မှတော့ကျွန်တော်တို့က looping error လုပ်ပြီးမဟုတ်ဘူးလားလို့ခင်ဗျားတို့ကမေးကောင်းမေးလိမ့်မယ်မလုပ်ရတဲ့ကျွန်တော်တို့ဘာလုပ်တာလဲသူ့ရဲ့တန်ဖိုးတွေကို၅ထည့်ပေါင်းတဲ့အစီအစဉ်ပဲကျွန်တော်တို့လုပ်ရတယ်တန်ဖိုးရလာမဲ့တန်ဖိုးမှာ၅ထည့်ပေါင်းတာတကယ်တော့ looping error လုပ်လိုက်တာဘာမှလုပ်လိုက်တာလဲဟဲ့ဒီ y မှာတွားပြီးတော့ y လို့တက်မှတ်တဲ့ integer data type ကို integer data type နဲ့ identifier ကိုကျွန်တော် y လို့တက်မှတ်တဲ့ x လို့ဘာလို့မတက်မှတ်လဲဆိုတော့အောက်မှာ x တန်ဖိုးတက်မှတ်ပြီးသားမလို့နဲ့တူသွားပါဆိုလို့ y ဆိုပြီး identifier ကိုတက်မှတ်တယ်သူကဘာလုပ်လဲဟဲ့တန်ဖိုး10 20 30 40 50 60ကို looping around လုပ်ပြတယ်တစ်ဆယ်ကနေစပြီးတော့60အထိအဲ့လို looping around လုပ်တဲ့အခါမှာဘယ်သူ့ကိုလုပ်မှလဲကိုလာကိုလုပ်မှကိုလာကဘာတယ်လဲကိုလာတန်ဖိုးကကျွန်တော်ဓာရီလို့ထင်နေမှာဟုတ်တယ်ဒါပေမဲ့ကျွန်တော်တို့ကပြောင်းလိုက်တယ်ဘယ်လိုပြောင်းလိုက်လဲကိုလာတန်ဖိုးမွင်းရှင်တဲ့ကိုလာတန်ဖိုးကို၅စီထည့်ပေါင်းမလို့ပြောင်းလိုက်တယ်၅စီရဲ့ဘယ်အချိန်မှာထည့်ပေါင်းလဲဒီကောင်အောက်မှာရှိတဲ့ identifier က looping around လုပ်နေတဲ့အချိန်မှာအဲ့ဒီ10 20 30 40 50 60တန်ဖိုးတွေကထွက်လာတယ်အဲ့ဒါလေးကိုကျွန်တော်ကတစ်ခုစီကိုအဲ့ဒီအောက်ကမတ်တက်ကိုဟိုလက်ပူထားတဲ့အဲမတ်တက် passing through လုပ်ထားတဲ့ပုံစံနဲ့ငါးစီထည့်ပေါင်းပြီးသွားတယ်တကယ်အစားပြန်သွားမယ်အော်အစားတော့အစားတော့လုပ်လို့မကောင်းโอเค get here we go အရင်တော့ကျွန်တော်တို့မတ်တက်တစ်ခုတည်ဆောက်မယ် PUBLIC public static static view main လာမဟုတ်ဘူး main မတ်တက်ကအပေါ်မှာရှိပြီးသွားတယ်အဲ့တော့ကျွန်တော်ကိုလို့တည်ဆောက်လိုက်မယ်သူထဲမှာကျွန်တော်တို့ array တစ်ခုတည်ဆောက်မယ် array ကို act လို့တမ်းပဲပေးပြီးတော့ခုနောက်မှာ square bracket ထည့်ပြလိုက်ဒါဟာ array ဖြစ်မှန်းသိအောင်လေအဲ့ဒီထဲမှာမှကျွန်တော်တို့ကfor loop တစ်ခုရေးမယ်ဘာကြောင့်ရေးမှာလဲကျွန်တော်ဟဲ့ဒီ x အထဲမှာနောက်ပိုင်းရောက်လာမဲ့တန်ဖိုးတွေကို looping around လုပ်ဖို့ okay looping around လုပ်ပြီးတော့ကျွန်တော်ငါးစီထည့်ပေါင်းစီရှင်တော့နောက်ရောက်လာမဲ့တန်ဖိုးကဘာမှကျွန်တော်တို့မသိဘူးဒါပေမဲ့အခုကြိုးလုပ်ထားတာအဲ့ဒီတော့ကျွန်တော်တို့က for integer data type i လို့ကျွန်တော်တို့တက်မှတ်လိုက်မယ်ကြိုက်တာတက်မှတ်လို့ရတယ်ကျွန်တော် i လို့တက်မှတ်မယ်စလုံးမှာအလုံးလုံးမှာ0ဆိုတဲ့ index number 0ကစလုံးမှာဘူးရဲ့ index number လဲဟဲ့ဒီ x ဆိုတဲ့ array ထဲမှာရှိတဲ့ index number အခုလောလောဆယ်မရှိသေးဘူးဒါနောက်ပိုင်းရှိလာလိမ့်မယ်ကျွန်တော်တို့ထည့်မယ်အာပြီးရင်ကျွန်တော်ဒီမှာနောက်တစ်ဆင့်က i ရဲ့တန်ဖိုးက less than ဘူးအောက်လဲ x ဆိုတဲ့ array ထဲမှာရှိတဲ့ element ရဲ့အစီအတော့အောက် leng th len okay ပြီးရင် i ကို auto increment က plus plus လို့ပြောလိုက်မယ်ပြီးရင်ဟဲ့လို curly bracket တွေထည့်ပြီးပြန်ပိတ်လိုက်ပြီးရင်ကျွန်တော် system on လို့ပြော x ရဲ့တန်ဖိုးအဖြေထုတ်မယ်အဲ့တော့x curly or square bracket i ဒီ i ကဘာလို့မလဲနောက်ပိုင်းရောက်လာမဲ့ x ရဲ့တန်ဖိုးတွေကို looping around လုပ်ပြီးမှာလုပ်နေတဲ့အချိန်ထဲမှာပဲသူ့စီကိုတစ်ခုစီမှာ၅ပေါင်းထည့်သွားမယ်လို့ကျွန်တော်ဒီမှာတက်မှတ်လိုက်မယ်ပြီးရင် semicolon နဲ့ပိတ်လိုက်မယ်ဘာမှမခက်ဘူးရိုးရိုးရှင်းရှင်းလေးပဲသူဘာလို့မလဲလုပ်တဲ့အလုပ်ကဒီဟိုလုပ်မဲ့အလုပ်ကဟာဒီ x ဆိုတဲ့ array ရဲ့တန်ဖိုးတွေကို၅ပေါင်းထည့်သွားမှာ၅ပေါင်းထည့် looping around လုပ်နေတဲ့အချိန်မှာ၅ပေါင်းထည့်သွားမှာဒါပေမဲ့ looping around သူလုပ်မှာမဟုတ်ဘူးသူက looping around လုပ်နေတဲ့အချိန်မှာအချင်းဒီမှာသူကတစ်ချင်းဒီ looping around လုပ်တဲ့အချိန်မှာ၅ပေါင်းထည့်သွားမှာ okay ပြီးတော့ဒီ method main method ကနေပြီးတော့အဆုံးအောက်ကကိုဆိုတဲ့ method ကို land ခေါ်မယ်ဒီလိုခေါ်တာဒါကတော့ current name ပဲ okay current name မကောက်သူထဲမှာကျွန်တော် variable passing through array passing through လုပ်လိုက်မယ်ဘယ် array ကိုလဲဟဲ့ဒီ integer data type နဲ့ x ဆိုတဲ့ array ကိုကျွန်တော်လမ်းပို့မယ်သူ့ကိုလမ်းပို့မယ်ဆိုတော့သူ့ရဲ့ main ဖြစ်တဲ့ကို method ကိုကျွန်တော်ဒီမှာခေါ်ထားတဲ့အတွက်ကြောင့်တစ်ခါလေးလမ်းပို့ပြီးဖြစ်သွားတယ်ဒီကိုကိုခေါ်လိုက်တာကိုကိုခေါ်လိုက်တာဟဲ့ဒီ x square bracket ကိုခေါ်လိုက်ရတယ်အတူတူပဲဒီ x square bracket အလုပ်ကဘာလဲအောက်မှာရှိတဲ့ for loop နဲ့ looping around လုပ်နေတဲ့အချိန်မှာတစ်ခုစီကို၅စီပေါင်းထည့်သွားတဲ့အလုပ်အဲ့ဒီအလုပ်ကိုကျွန်တော်လမ်းပို့လိုက်ပြီးဘယ်သူတွေကိုလမ်းပို့မှာလဲဆိုတော့အပေါ်က KOLAR KOLAR square bracket KOLAR ဆိုတဲ့ array တွေကိုလမ်းပို့ပြီးမှာ okay square bracket ထည့်စရာမလိုဘူး okay ကျွန်တော်အောက်မှာဆက်ပြီးတော့ for loop တစ်ခုဆက်လုပ်မယ် for hash for loop တစ်ခုထည့်လုပ်မယ် hash for loop ကျွန်တော်မနေ့ကတင်ပြထားတဲ့အတိုင်းပဲdata type ပါမယ် identifier ပါမယ် identifier ကျွန်တော် y လို့တန်ဖိုးတက်မှတ်လိုက်မယ် y လို့ပေးလိုက်မယ်ပြီးတော့သူအလုပ်လုပ်မှာ color array ကိုကျွန်တော်တို့ဟို looping around လုပ်မှာပြီးရင်ကျွန်တော်တို့ဒီမှာနောက်တစ်ကြောင်းဆင်းလိုက်မယ်ဆင်းပြီးရင် syst okay systm system.out.par int print ဖြစ်ဆိုပြီးတော့ဘာကိုဖြည့်ထုတ်မလဲ y ကိုဖြည့်ထုတ်လိုက်မယ် good ဒါပဲပြီးကျွန်တော်ပြန်ရှင်းပြမယ်ဟဲ့ကိုလာဆိုတဲ့အပြင်မတ်တက်ကိုဆိုတဲ့အပြင်ကမတ်တက်တခုကိုကျွန်တော်တိဆောက်လိုက်တယ်သူ့ရဲ့အထဲမှာဘာပါလာလဲဆိုတော့ parameter အဖြစ် x ဆိုတဲ့ array ပါလာတယ်အဲ့ဒီ x ဆိုတဲ့ array ရဲ့အလုပ်ကတုံညာဒီ x ဆိုတဲ့
အရင်မှာနောက်ဆုံးရောက်လာနောက်ရောက်လာမဲ့တန်ဖိုးကိုနောက်ပိုင်းမှာထည့်မဲ့တန်ဖိုးကိုဟို looping around လုပ်နေတော့မှာ၅စီထည့်ပေါင်းရမယ်โอเคကျွန်တော်တို့ဒီမှာ looping around ပြီးတော့အဲ့ဒီကိုယ်ဆွဲမက်သတ်ကိုအပေါ်ကနေပြန်ခေါ်လိုက်တယ်ခေါ်တဲ့အချိန်မှာပဲ parameter ထဲမှာ cooler ကိုထည့်လိုက်တယ်ဟိုက cooler ဆိုတဲ့ array ကိုအဲ့ဒီ cooler ဆိုတဲ့ array ကိုထည့်လိုက်ပြီဆိုကြတဲ့ကကျွန်တော်တို့ကအဲ့ဒီ x ဆိုတဲ့ array ရဲ့တန်ဖိုးကဒီ cooler ထဲရောက်လာပြီလို့ကျွန်တော်တို့သိရမယ်ဘာကြောင့်လဲကျွန်တော်အရင်တော့ variable တွေ passing through လုပ်တယ်လို့ပဲအဲ့ဒီမှာတန်ဖိုးကို array ရဲ့တန်ဖိုးကို passing through လုပ်လိုက်တာဒီမှာရောက်သွားပြီရောက်သွားတဲ့အလုပ်ကဘာလုပ်နေလိမ့်မလဲကျွန်တော်တို့ looping around လုပ်ပြီးတော့တန်ဖိုး0ကနေပြီးတော့သူ့ရဲ့အရှိအလျားကို looping around လုပ်ပြီး၅ပေါင်းထည့်လိုက်မယ်โอเคတိုင်းရဲ့ looping around လုပ်လို့မရဘူးကျွန်တော်တို့ကတွယ်ဝိုက်တဲ့နည်းနဲ့လုပ်မယ်ဘလို့တွယ်ဝိုက်တဲ့နည်းနဲ့လဲဆိုတော့ for hands for loop ကိုသုံးပြီးတော့cooler ကိုကျွန်တော်တို့ဒီနောက်မှာထည့်လိုက်တယ်အဲ့ဒီ cooler ကအပေါ်က cooler နဲ့မတူတော့ဘဲဒီအောက်ကကိုယ်ရဲ့နောက်က cooler နဲ့သွားတူတယ်အဲ့ဒီကိုယ်ရဲ့နောက်က cooler က၅စီပေါင်းထည့်မယ်ဒီကောင်ကကျတော့ရှေ့က hands for loop မှာရှိတယ်identifier ကကြတော့ဒီ10 20 30 40 50 60ကို looping around လုပ်ပေးမယ်အဲ့တော့ while ဆိုတဲ့ identifier က10 20 30 40 50ကိုတစ်ခုစီပတ်သွားနေတဲ့အချိန်မှာပထမအချိန်ကြာလာမှာ10အဲ့ပထမအချိန်ကြာလာတဲ့ကျွန်တော်တို့ဒီအောက်က passing through လုပ်ထားတဲ့ access time တန်ဖိုးဖြစ်တဲ့ looping around 5ပေါင်းထည့်မယ်ဆိုတဲ့ကိစ္စကလည်းဒီ cooler နဲ့အတူလိုက်လာလိမ့်မယ်အဲ့တော့10ကို while က while ဆိုတဲ့ identifier ကတွားထိတာနဲ့ကျွန်တော်တို့ရဲ့ coolerအဲကိုဆိုတဲ့မှတ်သက်ကလည်း၅ပေါင်းထည့်ပြီးလိုက်နေမယ်အဲ့ဒါဆိုရင်15ဖြစ်သွားမယ်20ကိုဒုတိယအကြိမ် while ဆိုတဲ့ identifier ကထည့်တာနဲ့ကျွန်တော်တို့ရဲ့အဲ့ဒီ cooler ကကိုဆိုတဲ့မှတ်သက်အထဲမှာရှိတဲ့ cooler က၅ပေါင်းထည့်ပြီးလိုက်မယ်သူ25ဖြစ်သွားမယ်နောက်တစ်ချိန် while ဆိုတဲ့ identifier က30ကိုတွားထည့်တာနဲ့ကျွန်တော်တို့ခဲ့ဒီ cooler ဆိုတဲ့အဲတံခိုးကိုတူတော်ထားတဲ့ကိုဆိုတဲ့မှတ်သက်ကအောက်ကသူ့ကိုလှမ်းပို့လိုက်တဲ့array ရဲ့အလုပ်လုပ်နေဒီအတိုင်း၅ပေါင်းထည့်ပြီးမယ်ဒါဆို35ဖြစ်သွားမယ်နောက်တစ်ချိန် 40identifier 40ထိမိတာနဲ့ကျွန်တော်တို့ဒီမှာ cooler ကနေပြီးတော့9ပေါင်းထည့်ပေးလိမ့်မယ်55ဒီလိုနဲ့ကျွန်တော်တို့50ကိုထည့်ရင်55 60ကိုထည့်ရင်65ဆိုပြီးဖြစ်လာမယ်အားလုံးကို run ကြည့်လိုက်ပါဟောတင်းနေတော့56ကိုကျော်တခုမှားနေရယ်15ဖြစ်နေတယ်ကျွန်တော်တို့က print line ထုတ်အောင် print မဟုတ်ဘူး print line လို့ထုတ်မယ်ရှင်းသွားအောင်လို့ run လိုက်မယ် run ပြီးရင်ဒီမှာလာကြည့်လိုက်မယ်15 25 35 45 55 65 โอเคဒီနေ့သင်ခန်းစာကဒီလောက်ပဲအဓိကနားလည်ရမှာတော့ကျွန်တော်တို့တကယ်အလုပ်လုပ်လိုက်တာက Harry Public Static Void Code ဆိုတဲ့မှတ်တပ်ကိုကျွန်တော်တို့တိဆောက်လိုက်တယ်ဒီ code ဆိုတဲ့မှတ်တပ်ကိုအလုပ်လုပ်ပုံကိုကျွန်တော်တို့ပြလိုက်တယ်သူကတုံညာနေပြီးတော့ x ဆိုတဲ့ array ရဲ့အရှိလျားအထိ looping around လုပ်နေမယ်လုပ်နေတဲ့အချိန်မှာပဲတန်ဖိုးတစ်ခုစီတွေ့ရတယ်အဲ့တန်ဖိုးတစ်ခုစီကို၅ပေါင်းထည့်လိုက်မယ်ဒါက code ဆိုတဲ့မှတ်တပ်ပြီးရင်အဲ့ code ဆိုတဲ့မှတ်တပ်တစ်ခုလုံးကိုကျွန်တော်တို့ Harry နေရာမှာလမ်းခေါ်လိုက်တယ်အဲ့ဒါ code ဆိုတဲ့မှတ်တပ်ကအလုပ်စလုပ်နေ၅စီပေါင်းထည့်တယ်လို့အမှတူဘူးတော့ပေါင်းထည့်ရမှာမသိသေးဘူးကျွန်တော်တို့ကဒီမှာ cooler ဆိုတဲ့ array ကို height တွေကို passing through လုပ်ပေးလိုက်တယ်အဲ့တော့ height ကောင်ကိုဖြောက်ပြီးတော့ mixture ကဘယ်လိုမြင်ရမလဲဆိုတော့ဒီမှာရှိတဲ့ကောင်ကိုဖြောက်ပြီးတော့ဘယ်လိုမြင်ရမလဲဆိုတော့ဒီတစ်ခုလုံးက height cooler ဆိုတဲ့နေရာကိုရောက်သွားပြီလို့မြင်ရမယ်သူကဘာလုပ်လဲ၅ပေါင်းထည့်ရမယ်အဲ့လိုနောက်ကြောင့်ကျွန်တော်တို့ hands for loop ကိုအသုံးပြုပြီးတော့ identifier ကဒီ cooler ဆိုတဲ့ array ထဲမှာရှိတဲ့တန်ဖိုးတွေကိုတစ်ခုစီကျွန်တော်တို့ပတ်ပြေးလိုက်တယ်အဲ့တော့10ကိုပတ်ပြေးတာနဲ့ကျွန်တော်တို့ဒီက cooler အောက်ကနေပြီးတော့passing through လုပ်ထားတဲ့တန်ဖိုးကိုယူထားတဲ့ cooler က၅ပေါင်းထည့်ပေးမယ်15ဖြစ်မယ်ပြီးရင်20ကိုပတ်ပြီးတော့ထိမိတာနဲ့ဒီ identifier ကထိမိတာနဲ့ဒီ cooler ဆိုတဲ့ကောင်အောက်ကနေပြီးတော့ method စီကနေပြီးတော့တန်ဖိုးယူထားတဲ့ cooler ဆိုတဲ့ကောင်က၅ပေါင်းထည့်ပေးမယ်25ဖြစ်မယ်30 35ဒီတဘောကိုတခြားနားလည်ရင်နောက်ပကံသွားလို့ရပြီနားမလည်ရင်တခြားဆက်ပြီးလေ့လာပါပြီးတော့ကျွန်တော်ကိုမေးပါနားမလည်တဲ့အချက်တွေကိုကျေးဇူးအများကြီးတင်ပါတယ်